ဒီပုံလေးကိုတင်တန်းလေးလုပ်ပေးပါပြောလို့တင်တန်းမလုပ်ပေးဘူးเนาะဒီမှာပညာဒါနလေးတင်ပေးလိုက်ပါပြီဒီပုံလေးလိုက်လို့ရအောင်เนาะဒီမှာဒါဆိုအမတို့လိုအပ်တာလေးကကြတော့ဒါဖဲအရှည်ကကြတော့12လက်မှတရွက်ရယ်ပြီးကြရင်10လက်မှတရွက်ရယ်ဒါလေးကကြတော့3လက်မှအရှည်တရွက်ရယ်เนาะပြီးကြတော့ဒီလိုကြားညက်အကြည့်လေးတစ်ခုရယ်ဒီအနားလေးတွေကိုမီးလေးတွေတိုးထားမယ်เนาะတိုးထားပြီးပြီဆိုရင်ဒီမှာ3လက်မှဖဲလေးကိုပထမဦးဆုံးဒီပုံစံအတိုင်းလေးတွေခောက်ပေးမယ်เนาะခောက်ပြီးတော့ဒီဘက်မှာမီးလေးတိုးပေးမယ်ပြီးကြရင်ဒီဘက်မှာလည်းတစ်ခါပြန်ပြီးတော့ဒီမှာဒါဆိုရင်ဟိုဘက်ဒီဘက်ကိုဒီပုံစံအတိုင်းလေးခောက်ပြီးသွားပြီเนาะအဲ့ဒီတိုင်းလေးခောက်ပြီးပြီဆိုရင်ဒီမှာအနားလေးတွေကိုလည်းမီးတိုးပြီးသွားပြီတိုးပြီးသွားပြီဆိုရင်တို့ဒီဥစ္စာလေးနှစ်ရွက်ကိုကြတော့เนาะဒီလိုမျိုးလေးတွေရှုပ်သွားပေးမယ်ရှုပ်ပြီးတော့ဒီဘက်မှာဒီပုံစံတိုင်းလေးရှုပ်လာခဲ့တာเนาะပြီးရင်ဒီဘက်မှာအဆုံးဘက်မှာရှီလေးကိုတက်ပေးမယ်အဲ့ဒီအတိုင်းလေးနှစ်ရွက်လုံးအကွင်းလေးကွင်းပေးမယ်เนาะဒီမှာဒါဆိုရင်မှာတော့ဒီတိုင်းအကွင်းလေးနှစ်ခုရသွားပြီเนาะအဲ့ဒီတိုင်းလေးရသွားပြီဆိုရင်ဒီမှာရှိုးချောင်းလေးကနေတိုင်းဒီထိတ်ကနေတခါသူ့ကိုရှိုးရလေးပေးမယ်เนาะအဲ့ဒီတိုင်းလေးပေးပြီးဆိုရင်ဒီကရှိုးရလေးနဲ့အောက်ကရှိုးချောင်းနဲ့ကိုတစ်ထပ်ထဲလေးဖြစ်အောင်ကင်မယ်ဒီမှာဒီအတိုင်းလေးရလာပြီးဆိုရင်အရှီလေးနဲ့သူ့ကိုတွဲပေးမယ်ဒီတိုင်းလေးเนาะအဲ့ဒီတိုင်းလေးရလာပြီဆိုတော့နောက်ထပ်တစ်ရွက်ကိုလည်းစောနာခေါင်းနီးလေးအတိုင်းပဲခောက်ပြီးတော့ဒီပေါ်မှာထပ်ပြီးတော့တွဲမယ်เนาะဒီမှာဒီအတိုင်းလေးအဆုံးထိသူ့ကိုအရှီလေးနဲ့တွဲသွားပေးမယ်เนาะဒါဆိုဒီတိုင်းလေးရရင်เนาะပြီးရင်ဒီမှာရှီလေး2ပတ်3ပတ်ပတ်မယ်ပတ်ပြီးတော့မလာပတ်မှာရှီလေးတက်ပေးမယ်เนาะမှာဒါဆိုမှတော့ဒီတိုင်းလေးရလာပြီအဲ့ဒီတိုင်းလေးရလာပြီဆိုရင်မလားဘက်မှာကော်လေးတစ်ချက်သူ့ကိုတိုးပေးမယ်တိုးပြီးသွားပြီဆိုရင်ဒီအလဲဘက်ကလေးပတ်ပေးမယ်နော်အဲ့လေးပြီးပြီဆိုရင်ဒီမှာတပတ်ပြည့်အောင်တပတ်ပြည့်အောင်ပတ်ပြီးသွားပြီဆိုရင်ဒီနေရာမှာကော်လေးတစ်ချက်တစ်ခါထပ်ပြီးတော့တိုးပေးမယ်တိုးပြီးတော့တိုင်းလေးဖိလိုက်မယ်ဒါဆိုဒီပုံစံအတိုင်းလေးရပြီနော်အဲ့ဒီတိုင်းလေးရလာပြီဆိုတော့မှဒီညက်ကလေးနဲ့တွဲမယ်အမတို့ကဒီနေရာလေးเนาะဒီနေရာလေးမှာအရင်ဆုံးကော်လေးတစ်ချက်သူ့ကိုတိုးပေးမယ်တိုးပေးပြီးပြီဆိုရင်အရင်ဆုံးအမတို့ကဒီမှာရှားကြည့်လိုက်ဒါလေးဆိုအဆင်ပြေတယ်ဒီတိုင်းလေးဟိုဘက်ဒီဘက်လည်းညီရမယ်အလဲပဟိုလည်းကြားရမယ်เนาะအဲ့ဒီတိုင်းလေးပြီးပြီဆိုတော့မှဒီနေရာလေးမှာကော်လေးတစ်ချက်တိုးမယ်ကြရင်ဒီမှာလဲကော်လေးတစ်ချက်တိုးပေးမယ်တိုးပေးပြီးတော့ဒီပုံစံတိုင်းလေးပဲကတ်လိုက်တော့မယ်တော့ဆိုဒီမှာမတို့ဒီအတိုင်းလေးရပြီเนาะဒီပုံစံလေးအဲ့ဒါလေးကိုမှဒီလိုမဟုတ်ဖဲနဲ့ဒီလိုလေးလက်မကလစ်ကလေးနဲ့လုပ်ရှင်နေဆိုလဲဒီမှာလေးလက်မကလစ်ကလေးနဲ့လုပ်ရင်လည်းလှတယ်เนาะဒါလေးရပါပြီ